မွန်ပြည်နယ်မော်လမြိုင်ခရိုင်မှုတုံမြို့နယ်မှာရောဘာထွန်းတော်တိုးတက်မြင့်မားစီရန်အတွက်ရောဘာပင်များအောင်မိုးကောင်အောင်အစည်းချင်းနေကွင်းတရုတ်ပြပွဲကိုတော့အောက်ကလ28ရက်နေ့ကနှစ်ရှည်ပင်များသူတင်နာနေဤပညာဖွေးဖြူရေးချံကြရက်ကြီးရွာမှာရှိတဲ့စိုက်ကွက်အမှတ်ရှင်းမှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီကွင်းတရုတ်ပြပွဲမှာမွန်ပြည်နယ်စိုက်ပျိုးရေးဦးစီးဌာနမှပြည်နယ်ဦးစီးမှုဦးလာမိုးအောင်ကရောဘာအစီးချစ်ချင်အများစုကမိုးများသောကာလတွေမှာအစီးချစ်ချင်များရပ်နှထားရပြီးမိုးကတက်ဆင်ရွက်အစီးချစ်ပါကအစီးချစ်ရဲ့ပုံမရရှိစေနိုင်ကတအေကအထွတ်နှုံတိုးတက်မြင့်မားလာတဲ့ဖြစ်ရေရှည်တည်တဲ့တဘာဝရောဘာထောက်လုံမှုကိုအထောက်အကူပြုနိုင်ပြီဖြစ်ကြောင်းမိုးတွင်းကာလအတွင်းအစီချစ်ရဲ့ပုံမရရှိစေခြင်းဟာအစီချစ်လုပ်သားများအတွက်ဝင်ငွေရရှိအောင်ပြုလုပ်ပေးခြင်းနဲ့ကျွမ်းကျင်လုပ်သားများဆုံးရှုံးမှုပြဿနာများကိုလည်းဖြေရှင်းပေးနိုင်ပြီဖြစ်ကြောင်းအမှားစကားပြောကြားခဲ့ပါတယ်။အဲ့ဒီနောက်မှာတော့နှစ်ရှည်ပင်များသူတည်နာနှင့်ဤပညာဖွေးဖြူရေးချံမှုတော်မှဒုချံတာဝန်ခံကမိုးကောင်အောင်အစီချစ်ခြင်းပြတောင်သူများအကျိုးအမြတ်ရရှိနိုင်မှုနဲ့လုပ်ငန်းစဉ်များအားယခုလိုပဲရှင်းလင်းဆွေးနွေးပေးခဲ့ပါတယ်။အသေးချစ်မယ်ဆိုလို့ရှိရင်ဒီအခောက်ပုတ်ယောဂါတွေဒီအခမဲခြင်းယောဂါတွေကြောက်တဲ့အတွက်ကြောင့်မန်ကိုဇက် 80% WP ကိုတစ်ပတ်မှာဆိုလို့ရှိရင်တစ်ချိန်ဒီမုန်တလမှာ3ချက်အနည်းဆုံးတုံ့နှင်ပေးဖို့လိုအပ်ပါတယ်ဒါကအရေးကြီးတဲ့အချက်လည်းဖြစ်ပါတယ်မိုးကတက်စင်လို့တစ်နှစ်ပတ်လောက်အစေးချစ်တဲ့အတွက်ကြောင့်ဒီမိုးကစကြက်ကိုလည်းဆိုရှင်မြေဩဇာအတိအဝကြွေးထားဖို့လိုအပ်ပါတယ်ဒီဝါရီသက်တမ်းဒီအစေးချစ်နိုင်မှုအတွက်ဆိုလို့ရှိရင်ကျွမ်းကျင်အစေးချစ်လုပ်တာကိုအသုံးပြုဖို့ရန်လိုအပ်ပါတယ်မိုးကတက်စင်တပင်ကုန်ကြခြင်းမြင့်မာတယ်အဲလုဆောင်ရတဲ့လုပ်ငန်းရှင်ကခရီးထားများတဲ့အတွက်ကြောင့်ဒီမျိုးသားမျိုးပတ်ဒီမှာထွက်သားမျိုးတွေမှာဆိုလို့ရှိရင်မိုးကတက်စင်ဖို့လိုအပ်မှာဖြစ်ပါတယ်ဒီမိုးကအစီချစ်ခြင်းကဆိုလို့ရှိရင်အဲအစီချစ်တဲ့ချိန်တွေရုပ်သိမ်းတဲ့အချိန်တွေမှာဆိုရင်မိုးတွေကိုစောက်စားစောက်ရတယ်အဲမိုးအရင်ကြီးမဲ့ဆိုလို့ရှိရင်ဒီရောင်နားရတယ်မိုးတိမ်မပြန်ချေရတယ်ဒါတွေကအရင်ကိစ္စများတဲ့အတွက်ကြောင့်လုပ်ကုန်ရောဘာဆိုင်တောင်းတူတွေကကိုယ်တိုင်ဆောင်ရွက်တင့်တဲ့ဒါလုပ်ငန်းတစ်ခုဖြစ်ကြအောင်တင်ပြရပါတယ်ဆက်လက်ပြီးတော့မိုးကောင်အောင်တက်ဆင်ခြင်းဖြင့်လက်တွဲဆောင်ရွက်နေတဲ့ရောဘာချန်ရှင်များမှအတွေ့အကြုံများကိုပြန်လည်ပြောကြားခဲ့ပြီးတက်ရောက်လာကြတဲ့ရောဘာချန်ရှင်များအားမိုးကောင်အောင်အစည်းချစ်ခြင်းလုပ်ငန်းစဉ်အစစ်အစစ်ကိုလက်တွဲပြသ၍တောင်းတူများမှစိတ်ပဝင်စားစွာလေ့လာကြေရှုခဲ့ကြတယ်လို့သိရပါတယ်ဒီသတင်းကိုတော့မှုတော်မျိုးနဲ့ပြန်ကြားရင်လည်းပြည်သူဆက်ဆံရေးဦးစီးဌာနမှရက်ကူးတင်ဆက်ပေးဖို့ပေးထားတာဖြစ်ပါတယ်